Pasal lo cakap ni biro, biar ni jodoh lagi baik. TV masa ini, tung ni utung biro. Lihat mau highlight tu, reflection ni, warna aje cara yang baik ni. Saya biar biro mampir baik. Okay, di bawah masa ini di mana, sewain ni di sebelah aku tu ya baik ni. Di video mana di sewain ni di aku di tung ni utung biro kama, jude pelupong. Saya tahu ni sebab jangan ni dulu nak kani like sebelah ya mah. Jadi pertama, pemasukan di bawah lisan hati laga ni biro, lintu le pemasukan leu sejati macam apa ni? Di lor di lintai aja ni ama highlight mana, apa cengai apa ni aku cengai apa bapa ni? Bila ni lor di tahun leu nuya ni biro, tahun jin aku, pilih jin, saya tahu ama apa ni? Di masa ini, lencana lepas ini buih lali, mahu dua lima no, tahu tu yang mahu lepas. Biar di reflection lo kau di, awak mana biar ni biar biar lencana lali, lepas ini lo cengye biar mana? Jangan lo di lencana ye si mesu lelai me, di salon ni ye aje ko suai bahme. Di video ada tahu ni cang. Tong ni cerah we, jadi kita habis biar dalam kita jamu lo di share buat orang di aje cara bayi ni u nak tengah video tu boleh tetap lebih bahaya. Di mana di aje bayi usai tong pi amal eh, di salon ye awci ni ni ye bayi ah tong puyin biro, di salon ni we tali aje ye tong ah nenek li puyin tali, hello mew we suai bima bayi bayi. Ya selalu masukin. Di apa dia ni biro, alin tu dia pengsan yo, dong pi biro mah pibare. Dah pertama selalu selalu apa yang dia lupa no. Di alin dah ya jadi apa mah di highlight apa yang o cendera dia biro pibare. Di mana reflection by mana di apa itu tersenyum ni domo, dah mana senyum ni domo, pipi sama pipi mana? Di bawah alih apa dia tu lah pipi saja, jika tu ia awak cima laja mana pipi mana? Okay, di tadi asalau malay, di pertama asalau ni dua-dua apa? Mencuba asalau di siapa ni? Enak perwana di lisan hati dia tua apa? Kau dah lama pergi bay.
ဒီဒီခေါက်စလုံးမှာဆိုရင်ဒီကျွန်တော်တို့ရဲ့မျက်နှာချင်းဆိုင်ရှေ့တက်တရားနေပြီးတော့အလင်းထိုးတာကိုဒီနောက်ကနေမြင်ရတဲ့ပုံစံမျိုးဆွဲมาဖြစ်ပါတယ်ဒီတော့ဒီအလင်းကကျွန်တော်တို့ဓာတ်ရိုက်မထိုးတော့ဘောနော်ဒီစလုံးကကွယ်သွားပြီဖြစ်တာကြောင့်ဒီသူ့ရဲ့ reflection ကဒီစလုံးရဲ့ဘေးတစ်ချောင်းလုံးမှာ reflection ဖြစ်နေပါလိမ့်မယ်ပြီးရင်ဒီစလုံးကဓာတ်တုံးကအများစုဖြစ်နေပါလိမ့်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့မြင်နေရတာကအရေးကြတဲ့အပိုင်းအမောင်ပိုင်းကိုပဲမြင်ရတာဖြစ်တာကြောင့်ပါဒီမှာဆိုရင်အလင်းရမျက်နှာချင်းဆိုင်ဘက်ကနေထိုးတာဖြစ်တာကြောင့်မို့လို့အရေးကြီးကကျွန်တော်တို့ဘက်ကိုကြာမှာပဲဖြစ်ပါတယ်ကျွန်တော်ဒီတုံးနေမဖြစ်ခင်မှာဆိုရင်ဒါတူညီတဲ့ဆော်ဝိုင်းလေးတွေဖြစ်ပြီးတော့တုံးနေဖြစ်ပြီးတဲ့အခါမှာဆိုရင်ဒီလိုထူးတဲ့ပေါ်လွင်တဲ့ဆက်လုံးလေးတွေဖြစ်သွားတာကိုတွေ့ရမှာပဲဖြစ်ပါတယ်ဒီတော့မှာဆော်ဝိုင်းတွေအပြင်ပါပုံတွေဆွဲလို့ရသေးလဲဆိုတာကိုဒုရယ်ပုံလေးတွေဥပမာဆွဲပြပေးသွားပါဖြစ်ပါတယ်ကဲခုဆွဲထားတဲ့ဟာတွေကတော့ကုပါတုံးပေါ့နော်ကုပါတုံးဖြစ်ပါတယ်ဒီကူပါတော့မှလည်းဒီဆော်ဝိုင်းတော့ဆွဲသလိုပဲသူ့ရဲ့အလင်းရောင်ကြားတဲ့ဘက်နဲ့အရေးအပိုင်းတွေကိုတုံးနေခွဲပြီးဆွဲသွားလို့ရပါတယ်ဒုတိယတစ်မျိုးကတော့ကရော့ဂျွန်ပေါ့နော်ဒီနောက်ထပ်တစ်မျိုးကတော့ဆလင်ဒါပုံပဲဖြစ်ပါတယ်ဒီဒူးတဲ့ပုံတွေမှာလည်းအလင်းအမောင်တွေဘယ်လိုဆွဲသွားမလဲဆိုတာကိုယ်တိုင်းဆွဲကြည့်ကြပေးပါဒီပုံတွေမှမဟုတ်ပဲဒီမိမိရဲ့ပတ်ဝန်းကျင်မှာရှိတဲ့ပေါ့နော်ဒီပန်အိုးတို့ဖန်ခွက်တို့ပလင်းလေးတွေလို့ခြာထားတဲ့ပုံလေးတွေရဲ့အလင်းအမောင်လေးတွေကိုလည်းဒီတုံးနေတုံးပြူပြီးတော့ထူးတယ်ကျုံလုံးကြွလာအောင်ဘယ်လိုဆွဲလွှမ်းလဲဆိုတာကိုကိုယ်တိုင်းလေ့ကျင့်ကြည့်ပါများများလေ့ကျင့်မှကျွမ်းကျင်လာမှာပေါ့နော်ဒီကူပါတော့ကိုဒီဘေးထောင်းကနေပြီးတော့အလင်းထိုးတဲ့ပုံစံမျိုးကိုနမူနာအနေနဲ့တစ်ပုံဆွဲပြပါမယ်။ကျန်တဲ့ပုံတွေကိုလည်းကိုယ်တိုင်ဆွဲကြည့်ပါ။ဆွဲကြည့်ပြီးလို့ရှင်ဒီဗီဒီယိုရဲ့ comment မှာလာမန့်ပေးလို့ရပါတယ်။ကျွန်တော်စစ်ပေးပါမယ ဒီကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ရသေးဘူးဆိုရင်လည်း subscribe လုပ်ခဲ့ပြီးတော့သူပေရ notification လေးကိုနှိပ်ခဲ့ပေးပါဒီဗီဒီယိုကိုကြိုက်နေတဲ့ဆိုရင် video လေးအောင်မှာ like ပေးခဲ့ပေးပါပြီးတော့ပကြီးဝါသနာပါတဲ့တင်ရဲ့မိတ်ဆွေတင်ရဲ့ community ကိုလည်းမျှဝေနိုင်ပါတယ်ဒါပြီးတော့နောက်ထပ် video တွေလည်းတင်ပေးသွားမှာဖြစ်တာကြောင့်
ပရိဝါဒနာပါတဲ့သူတိုင်းဒီဗီဒီယိုလေးကိုကြည့်ပြီးတော့ like ဆွဲနိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။အားလုံးပဲအဆင်ပြေကြပါစေဗျာ။နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြတာပါနော်။